ကိုတိုင်းဒေသကြီးပြည်ခိုင်ရောင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဦးတည်ဌာနမှဦးစည်းရရှိဒေါ်တင်းတင်းကယနေ့နနက်9နာရီချိန်ကရင်းရွာနှမ်းဆိုင်တောင်သူဦးတင်နိုင်နှင့်တွေ့ဆုံကနှမ်းဆိုင်ခင်များအောင်မြင်ဖြစ်ထွန်းပြီးထွန်းနှောင်းကောင်းမွန်လာစေရန်စိုက်ပျိုးပုံအစဉ်စဉ်နဲ့ကုန်ကြစည်များကိုယခုလိုတွေ့ဆုံမေးမြန်းဆွေးနွေးခဲ့ပါတယ်ကျွန်တော်ကတော့ရင်းရွာဦးတင်နိုင်ဖြစ်ပါတယ်နှမ်းဆိုင်တောင်သူတဦးဖြစ်ပါတယ်ကျွန်တော်အခုဒီအခင်းကိုဟိုစပြီးတော့စိုက်တော့မယ်ဆိုရင်ပထမဆုံးဘန်းစစ်ကြီးဘန်းဒဇက်ခွဲရပါတယ်အဲဒီဒဇက်ကိုတေးကအောင်ကျွန်တော်9000နဲ့ငှားပါတယ်လေးကကျွန်တော်နာဧကတော့စိုက်ဧကလေးဧကရှိအဲဒီဘန်းခွဲပြီးတဲ့ဟာကိုကျဲကတေးကကို9000ပေးရတယ်လေးဧကဆို2000တော့ကြာတယ်အဲ့တော့ကျွန်တော်ဒီကျဲထားတဲ့ဟာကိုကျွန်တော်စက်ကလေးနဲ့ပြန်ပြီးတော့ဒဇက်ဖုံးပါတယ်ဖုံးပြီးတော့ပေါက်လာတဲ့အခါမှာရေးစိတ်သားကြတော့ကျွန်တော်မကမန်းနီပြန်ပါလေမကမန်းနီဆိုတော့ရောဝိုင်းတက်စီကိုပြန်ပါလေမချို့တော့ကျွန်တော်ရှိရင်တော့ပြန်တော့ပေါ့လေမကမန်းနီတထုပ်ကိုတော့2000ပဲရှိပါလေတေးကောက်လေးပုံတုံးနဲ့စမ်းချိန်မှီအောင်ကျွန်တော်ဖြန့်ပေးပါလေအဲဒါကြောင့်ဒီလိုဖြန့်ပေးခြင်းအပြင်လည်းပေါ့မြစ်တင်ကင်းစင်နေပေါ့လေပေါ့မြစ်ကင်းစင်လာတဲ့ကင်းစင်လာသည်နဲ့အမြကျွန်တော်နောက်ပစုံမျောသားလုံးရင်လည်းမျောသားလေးပါလေအနေပါတောက်ရတာပေါ့မျောသားမတောက်ရှင်လည်းမလို့ရရင်လည်းမတောက်ဘူးပေါ့လေကျွန်တော်စိုက်တဲ့နှမ်းအမျိုးအစားကတော့စမုံနှစ်ဖြစ်ပါတယ်ခုလက်ရှိအနေထားမှာတော့တလာကွဲသားဖြစ်သွားပါပြီအဲမထက်ကဆိုရင်ကျွန်တော်ရိတ်ခါနီးမှာနွယ်လိန်နေမနိုင်လို့နည်းနည်းထွန်းထုတ်ရော့သွားပါအဲ့ဒါခုရှိတဲ့ဧကလက်ရှိအခင်းကဓာတ်ပတ်40ရှိတယ်မနေ့ကတော့9နေရတယ်ပေါ့လေဒီနှစ်တော့မထက်ကတဲ့ပို့ပြီးတော့ကောက်မှပါတယ်ပို့ပြီးတော့လဲပေါ့မြစ်စင်းပါတယ်ဒီနေ့ကလည်းပို့ပြီးထွက်ရှိမယ်လို့ယုံကြည်တယ်ပေါ့လေအဲ့လိုကုန်ကြစရိတ်နဲ့ခုလိုလောက်ဆောင်တဲ့အတွက်ကြောင့်ခုလိုကျထောပါတယ်ဤတဲ့င်းကိုပြန်ကြရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဘရောင်းမြို့နယ်ရုံမှပေးပို့ထားပါတယ်ခင်ဗျာ